င်္ဂလာညနေခင်းဖြစ်ကြပါစေခင်ဗျာစက်တင်ဘာလ15ရက်နေ့အတွက် The Nation Voice သတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေကျွန်တော်ဆော့ဖို့ခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်အချို့ကတော့ရခိုင်မြောက်ပိုင်းမှာအမြန်ရေရင်တွေသွားလာခွင့်စစ်ကောင်စီကဒီနေ့စပိတ်လိုက်တဲ့သတင်းကင်းပတ်လာတဲ့ရဲတွေတိုက်ခိုက်ခံရပြီးတေဆုံးသူတွေရှိတယ်လို့လက်နက်တွေလည်းသိမ်းဆည်းရမိခဲ့တဲ့သတင်းနဲ့အလုရမယ်လို့ပြောပြီးလိန်ခေါ်လို့အိန္ဒိယနိုင်ငံသားအယောက်30လောက်အများဟိုဒီမှာပိတ်မိနေတဲ့သတင်းတွေကိုနားဆင်ကြတော့မှာပဲဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းကိုတော့ကျွန်တော်ကိုထက်ကပြောပြပေးမှာဖြစ်ပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်တွေကိုဆက်သွယ်သွားလာနေတဲ့အမြန်ရည်ရင်တွေသွားလာခွင့်ကိုစစ်ကောင်စီကဒီနေ့ကစပြီးယာယီပိတ်ပင်ထားတယ်လို့ဒေသခံတွေစီကသိရပါတယ်မနေ့ကစက်တင်ဘာ14ရက်မှာစစ်ရေးအခြေအနေတွေအရရခိုင်ဒေသကရေလန်းကုန်းလန်းသွားရင်တွေကိုစစ်ဆေးမှုတွေလှုပ်ဆောင်မယ်လို့ရခိုင်တပ်တော် AA ကအရေးပေါ်ကြေညာချက်ထုတ်ပြန်ပြီးတဲ့နောက်အခုလိုစစ်ကောင်စီကပိတ်ပင်ခဲ့တာဖြစ်ပါတယ်။အမြန်ရင်တွေကိုဘယ်ချိန်ထိပိတ်ပင်မယ်ဆိုတာတော့စစ်ကောင်စီကအတည်ပြုထားတာမရှိသေးပါဘူး။ဩဂုတ်လလလယ်ကစပြီးချင်းပြည်နယ်ပလောက်ဝရခိုင်ပြည်နယ်မောင်တော်မြောင်ပိုင်းနဲ့တခြားမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့ AA တို့အကြားတိုက်ပွဲတွေမိုင်းဆွဲတိုက်ခိုက်တာတွေဖြစ်ပေါ်ခဲ့ပြီးပုံမပြင်းထန်တဲ့တိုက်ပွဲတွေဖြစ်လာနိုင်တယ်လို့အေအေကခံမှန်းထားပါတယ်ခင်ဗျာ။ပဲခူးတိုင်းအောင်ချန်ပေါင်းနယ်မြို့နယ်ကတာရေးနာရေးပါမကျန်စက်ကြီးကောက်နေတဲ့ရွာတိကြီးအုတ်ချိုးရီမှုညံဝင်းကိုမနေ့ကတနက်နဲ့စက်တကြက်ခန့်ပြစ်ခတ်ပြီးတုတ်တင်ခဲ့တယ်လို့ပေါင်းနယ် PPDF တာဝန်ရှိသူတို့က The Nation Voice ကိုပြောပါတယ်။နန်းထိုင်အောင်စစ်စင်ရေးအဖြစ်ပေါင်းနယ် PPDF တရင်3631တက်ခွဲနှစ်ကရဲဘော်တွေကလှုပ်ဆောင်နေတာဖြစ်ပြီးအဲ့ဒီအုတ်ကြီးဟာရွာထဲမှာတာရေးနာရေးလုံရင်3000ကျပ်မပုံနေထောက်ခံစာလုပ်ရင်ကြက်တပေါင်းခွဲခရီးသွားထောက်ခံစာလုပ်ရင်9000ကျပ်ကောက်ခံနေသူဖြစ်ပြီး PDF ကိုနှိမ်နှင်းဖို့စစ်တပ်ကိုလက်နက်ပါတောင်းခံထားသူဖြစ်တယ်လို့သိရပါတယ်ခင်ဗျာစက်တင်ဘာ9ရက်ညနေပိုင်းကမကွေးတိုင်းရေစတိုနယ်ကျွန်းရွာဟောင်းဘက်ကနေကြောက်ဖူးရိတ်တာကျောင်းဘက်ကိုတက်လာတဲ့အင်အား90ပါစစ်ကောင်စီစစ်ကြောင်းကိုအရင်ဆုံးမိုင်းဆွဲတိုက်ခိုက်ခဲ့ပြီး7မိနစ်ခန့်ကြာအပြန်အလှန်ပစ်ခတ်မှုတွေပြုလုပ်ခဲ့တဲ့အတွက်စစ်သား9ဦးထပ်မံတေဆုံးခဲ့တယ်လို့ YSO No. 1ပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးက The Nation Voice ကိုပြောပါရယ်မာမိတ်ညီနောင်တွေနဲ့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးအထိနာနေတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တဲ့အပြင်အနီးနားကဒေသခံကြီးရွာတွေကိုမိရှို့တာဒေသခံတွေကိုဖမ်းဆီးနှိပ်စက်တာတွေလည်းပြုလုပ်ခဲ့တယ်လို့သိရပါရယ်ဒါအပြင်ရှေးဟောင်းကြောက်ဖူးအမွေနဲ့ရိတ်တာចောင်းစီကပစ္စည်းတွေကိုလည်းဖျက်ဆီးသွားခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာမကွေးတိုင်းထဲကနောက်ထပ်သတင်းတစ်ပုဒ်ကတော့မြိုင်မြို့နယ်ရင်းနှံမြေရဲစခန်းကကင်းပတ်ထွက်လာတဲ့ရတ္တသား၈ဦးဟာကာကွယ်တပ်ဖွဲ့တွေရဲ့တိုက်ခိုက်တာခံရလို့တေဆုံးထိခိုက်မှုတွေရှိပြီးလက်နက်တချို့လည်းတင်စီရမိခဲ့တယ်လို့မြိုင်မြို့နယ်ကြီးဝါများတော်လိုင်းတအူ MVRF ကထုတ်ပြန်ပါတယ်။တိုက်ခိုက်မှုကြောင့်ရဲတပ်သားရှင်းခန့်သူတေဆုံးခဲ့သလိုနောက်ထပ်ရဲတအူလည်းပြင်းထန်ထရာရရှိခဲ့ပြီးတော့ G3 တနက်တလက် G115 တော့ G ပေါအပူတစ်ခုငွေသားတသိန်းကျော်တို့ကိုတင်စီရမိခဲ့တယ်လို့သိရပါတယ်ခင်ဗျာ။စကိုင်းတိုင်းမြောင်မြို့နယ်တွေက ARV မြစ်အတွင်းတနေရာမှာဒုတိယအကြိမ်အဖြစ်တက်လာတဲ့စစ်ကောင်စီရဲ့ရေရင်အုပ်စုကိုမဟာမိတ်တွေနဲ့အတူဒီကနေ့မှထပ်မံဘုံဒီကျဲတိုက်ခိုက်ခဲ့တယ်လို့ဝင်းစော့တဲ့အေယာဝတီကထုတ်ပြန်ပါတယ်။ရေရင်ပေါ်ကျဲချလိုက်တဲ့ဘုံဒီတွေဟာစစ်ကောင်စီရေရင်အုပ်စုကိုတိုက်ခိုက်ဖို့ရည်ရွယ်ပြီးထုတ်လုပ်ထားတဲ့ဘုံဒီတွေမဟုတ်တဲ့အတွက်ပောက်ကွဲအားနည်းခဲ့တယ်လို့ဆိုပါတယ်။မနေ့ကလည်းအေယာဝတီမြစ်အတွင်လုံခြုံရေးအပြစ်နဲ့ဖျက်ဆီးသွားလာတဲ့စစ်ကောင်စီရေရင်အုပ်စုကို drone နဲ့ဘုံဒီကျဲချတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။နောက်ဆုံးပြောပြပေးမယ့်သတင်းကတော့အလုရမယ်လို့ပြောပြီးလိန်ခေါ်လာလို့အိန္ဒိယနိုင်ငံသား30လောက်မြောက်ရီမြို့မှာပိတ်မိနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ထိုင်းမှာအလုရမယ်ဆိုပြီးခေါ်ဆောင်ခံလာရတဲ့အိန္ဒိယနိုင်ငံသားအယောက်60ဟာမြောက်ရီမြို့မှာပိတ်မိနေပြီးအဲ့ဒီထဲက30ကိုမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ရုံကကူညီကယ်ဆယ်ခဲ့ပါတယ်။သူတို့ဟာမြန်မာနိုင်ငံအတွင်းတရားဝင်စာရွက်စာတမ်းမပါဘဲခေါ်ဆောင်ခံခဲ့ရတာလည်းဖြစ်ကြပါတယ်။အလုရမယ်လို့ပြောဆိုမလုံပေစည်းရုံးနေတဲ့တရားဝင်လုပ်ငန်းတွေကိုသတိထားကြဖို့ပြီးခဲ့တဲ့ဇူလိုင်5ရက်မှာမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ရုံကသတိပေးထားခဲ့ပါတယ်ခင်ဗျာနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ် The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေပြင်သတင်းစုစည်းချက် podcast တွေကိုလည်းတင်ဆက်ပေးနေတာမို့
ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါလိမ့်ခင်ဗျာ။